အားလုံးပဲမင်္ဂလာပါရှင် Master Myanmar Page ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ပြည်ပြည်စုံတဲ့ချစ်သူတယောက်ရဲ့အင်္ဂါရက်တွေကိုပြောပြပေးသွားမှာဖြစ်ပါတယ်မင်္ဂလာအားလုံးလိုချင်ကြတဲ့ပြည်ပြည်စုံတဲ့ချစ်သူဆိုတာဘယ်လိုလိုမျိုးကိုခေါ်တာလဲပြည်ပြည်စုံတဲ့သူဆိုတာဘယ်မှာရှိလို့လဲဆိုပြီးလူများစုမိကောင်းမိနိုင်ကြပါတယ်ဒါပေမဲ့အဲ့ဒီပြည်ပြည်စုံမှုကိုတင်းချစ်သူစီကနေရှာဖွေနိုင်ပါတယ်သူဟာ၆ပြက်ကင်းတဲ့လဲစင်လို့လည်းပြောချင်တာမဟုတ်ပါဘူး။တင့်ချစ်သူကအမားလုံနိုင်နဲ့တခါတလေတင့်ကိုစိတ်မချင်တဲ့မှုတွေဖြစ်စေတယ်။တခါတလေမှာကိုယ့်ကိုနာကျင်စေပါတယ်။ချစ်သူနှစ်ဦးဆက်ဆံရေးဆိုတာမှာအနှိမ်မြင့်ကတော့ရှိစမြဲပါပဲ။ကိုယ်တိုင်ကလည်းပြည့်ပြည့်စုံတဲ့ချစ်သူတယောက်မဖြစ်နိုင်ပါဘူးနော်။အခုပြပြပေးသွားမယ့်အချက်တွေအားလုံးနဲ့လည်းသူဟာကိုက်ညီခြင်းမှကိုက်ညီနေပါလိမ့်မယ်။ဘာပဲဖြစ်ဖြစ်တင့်ချစ်သူမှာဒီအင်္ဂါရက်တွေတဲကအများစုရှိနေရင်တော့သူဟာပြည့်ပြည့်စုံစုံတူလို့သတ်မှတ်လိုက်ပါဒေါသထင်ချုံနိုင်နေလူတိုင်းစိတ်ဆိုးဒေါသထွက်တတ်ကြပါတယ်ဒီလိုစိတ်ဆိုးဒေါသထွက်ပေမဲ့သူဟာစိတ်ကိုလွှတ်မထားပဲဒေါသကိုထင်ချုံတတ်တယ်ပြဿနာကိုအယိုးရှင်းဆုံးနည်းလမ်းနဲ့ဖြေရှင်းတတ်တယ်တင့်ကိုအလွယ်တကူမအောင်ငေါက်တတ်ဘူးသူစိတ်ထဲကမချင်တတ်မှုတွေစိတ်ပြတ်မှုတွေတက်လဲတင့်ကိုဖြည်းဖြည်းချင်းပြောပြသွင်းနိုင်လို့ဖြစ်တယ်ဒါဟာပြည့်ပြည့်စုံတဲ့ချစ်သူရဲ့အင်္ဂါရက်တစ်ခုပါပဲတင့်ကိုလေးစားတယ်လူနှစ်ဦးဆက်ဆံရေးမှာတဦးကိုတဦးအပြန်အလှန်လေးစားဖို့လိုပါတယ်ယောက်ျားလေးဖြစ်ပေမဲ့သူ့ရဲ့စိတ်ဆန္ဒကိုကြည့်ရှည်တမ်းမတင်ပဲတင့်ရဲ့အကြံဉာဏ်ခွင့်ပြုချက်ကိုပါတောင်းရတာမျိုးပါအမားလုံးမိပြီးရင်လည်းပြန်ပြီးတလေးတစားနဲ့တောင်းပါတဲ့သူမျိုးကိုပိုင်ဆိုင်ထားတယ်ဆိုရင်တော့လက်မလွတ်သင့်တော့ပါဘူးသူနဲ့စကားပြောရတာတတောင်တတာရှိသေးတယ်ကိုယ့်ရဲ့ချစ်သူကစကားပြောကောင်းတဲ့သူဖြစ်ချင်မှဖြစ်ပါလိမ့်မယ်တခါတလေဝကြသုံးလုံးပုံတွေထန်ခိုင်းမကြပဲပြောတာမျိုးလည်းရှိပါလိမ့်မယ်အခြားသူတယောက်ရဲ့အကြောင်းသင်ကိုပြောပြတဲ့အခါသူ့မိသားစုဝင်တွေအကြောင်းသင်ကိုပြောပြတဲ့အခါသင်ဘယ်လိုခံစားရပါသလဲတဲ့ရဲ့အိမ်မက်တွေအတွက်အထောက်ပံ့ဖြစ်စေတယ်။ယောက်ျားလေးပြိသက်တို့ရင်ကိုယ့်ရဲ့မိန်းကလေးချစ်သူမှာဖြစ်ချင်တဲ့စိတ်ကူအိမ်မက်တွေရှိကြပါတယ်။ဒီအိမ်မက်တွေကိုအကောင့်ထဲပုံနိုင်မှုတင်ကအားပေးပါ။ထောက်ပံ့ကူညီပေးပါ။သူ့ဘေးကနေရည်တည်ပေးပါ။ဒါဟာပြည့်ပြည့်စုံတဲ့ချစ်သူတယောက်လက်တော်တယောက်ရဲ့အင်္ဂါရက်တစ်ခုပဲဖြစ်ပါတယ်။သူ့အတိတ်မှာချစ်သူရှိခဲ့ဦးတယ်။သူ့ရဲ့ရည်စားဟောင်းအကြောင်းတင့်ကိုပြောပြတဲ့အခါသူစိတ်ဆိုးနေလား။အတိတ်မှာဘလို့ဖြစ်ဆိုးတွေကြုံခဲ့လဲ။ချစ်သူဟောင်းနဲ့ရောဇလန်းဆောင်ကတိုင်းပြည့်ပြည့်ခဲ့သူဖြစ်ရလားစရတဲ့အချက်တွေကိုဖြည့်တင်းစင်တာပါကျမတို့အားလုံးခွဲခွာခြင်းနေနဲ့ဂျုံတွေ့ကြရတတ်ပါတယ်လူတိုင်းတော့ပြည့်ပြည့်စုံတဲ့ဆက်ဆံရေးကိုရနိုင်တာမဟုတ်ပါဘူးအတိတ်မှာနှာကြီးစရာတွေရှိခဲ့တဲ့တင့်ချစ်သူဟာတင့်အသက်တော့ပြည့်ပြည့်စုံတဲ့ချစ်သူဖြစ်နေသေးပါပဲအတိတ်ကချစ်သူကိုလုံးဝကင်းရှင်းပြီးတင့်ကိုလည်းသူ့အကြောင်းပြောပြတာဟာတဲ့အတွက်စိတ်နှောက်ရှက်ဖြစ်စရာမဟုတ်ပါဘူးเนาะအတိတ်ကနာကျင်စရာတွေတိတ်မှမခဲ့တာတွေဟာသူတို့နှစ်ယောက်လမ်းခွဲဖို့အကြောင်းပြချက်ဖြစ်မှခံပါနဲ့เนาะတင့်ကိုလုံခြုံစေတယ်သူနဲ့အတူရှိနေတဲ့အခါနှွေးထွေးတယ်လုံခြုံတယ်လို့ခံစားရပါသလားတစုံတစ်ခုအတွက်ကြောက်ရွံ့အားငယ်နေရချိန်မှာသူ့နားမှာရောက်လာရင်နှွေးထွေးလုံခြုံတယ်လို့ခံစားရပါသလားဒါဆိုရင်တင့်အတွက်တော့သူဟာပြည့်ပြည့်စုံသူပါပဲသဝေမတူတတ်ဘူးတင့်ကိုအရန်ချစ်တဲ့ချစ်သူဟာတင်တခြားသူတွေနဲ့အတူရှိနေတဲ့အခါအခြားသူနဲ့နှုတ်ဆက်စကားပြောတဲ့အခါသဝေမတူတတ်တာဟာတင့်ကိုမချစ်လို့မဟုတ်ပါဘူးတင့်ကိုယုံကြည်စိတ်ချလို့ပဲဖြစ်ပါတယ်တင့်ကိုသူအရန်ချစ်တယ်ဆိုတာယုံကြည်တယ်လို့တင့်ရဲ့ချစ်ကိုလည်းသူပတ်ဆိုင်ထားတယ်ဆိုတာကိုပြေဝယုံကြည်နေလို့ပါပဲတစ်ခါတလေချစ်ရင်သဝေတူရမယ်ဆိုတဲ့အယူဆအမှားမျိုးရှိတတ်ကြပါတယ်ဒါဟာမမှန်ကန်ပါဘူးတကယ်ချင်းရင်တကယ်ယုံကြည်ရင်သူတဝင်တူမှာမဟုတ်ပါဘူးဒါပေမဲ့သူ့ဘေးမှာတခြားယောက်ျားလေးတွေနဲ့ဤနေတာမျိုးဆိုရင်တော့တင့်ကိုနာကျင်သွားနိုင်ပါတယ်တင့်ကိုထိန်းချုပ်ဖို့အကြိုးစားဖို့လူတိုင်းမှာကိုယ်လွတ်လပ်ခွင့်နဲ့ကိုပါပြည့်ပြည့်စုံတဲ့ချစ်သူဆိုတာတင့်ရဲ့စိတ်ခံစားချက်တွေတင်နှုတ်ချင်တာတွေတင်ဖြစ်ချင်တာတွေကိုထိန်းချုပ်ထားမှာမဟုတ်ပါဘူးကိုမသွားရဘူးဒါမလုပ်ရဘူးဆိုပြီးချုပ်ချယ်ထားမှာမဟုတ်ပါဘူးတင့်ရဲ့ဘေးနားကနေတင်လုံနေမြကိုအမြဲကူညီဖြည့်ဆည်းပေးမှာပါတင့်ရဲ့ကိုမိုင်ဖုန်းတွေ Facebook တွေကိုလည်းလွှတ်ဝတ်နံပါတ်တောင်းပြီးမတင်ငါတလို့ယူကြည့်မှာမဟုတ်ပါဘူးဘာလို့လဲဆိုတော့တင့်ရဲ့လွတ်လပ်မှုကိုသူတမိုးထားလို့ပဲဖြစ်ပါတယ်
คุเปียบีกันราลีดีคารอเมงคลีอาลงรู้จินทำราจาเรที่พี่สองเนี่ยชิดตัวเองเองอายลีดีไปเช็ปาร์เรอาลงเมย์เพื่อเช่นจะเขาเนี่ยชิดชินที่อาโก้ปัสสนาจ้าบาซิลุสุดท้ายเป็นยังเนี่ยน้าวิดีโอลีดีมาเป็นเรื่องสุดที่ชอบเนาะชิสุดจะมาเรื่อง